ရဲဘော်ဝင်းရဲ့မခင်လေးငယ်တို့ဆိုတဲ့ကဗျာစာအုပ်ထင်ကကဗျာလေးအချို့ကိုဖျက်ပြချင်ပါတယ်။အခုဖျက်ပြချင်တဲ့ကဗျာလေးရဲ့နာမည်ကတော့မခင်လေးငယ်ဖဖို့စာတဲ့မခင်လေးငယ်ဖဖို့စာတစုံတယောက်ကိုမရှိမဖြစ်လိုအပ်တယ်ဆိုတာချက်ချင်းမြတ်တာပဲမဟုတ်လားမခင်လေးငယ်စိတ်လိုလည်းရချမ်းခဲ့ပါအိမ်မက်နဲ့ကျွန်တော်ကြံခဲ့ပါမယ်။ရောင်နေလဲလားမိုးလဲလင်း။ရနဲ့မတင်းတော့တဲ့စပယ်ကြောက်တွေနဲ့လမ်းပြောက်ခဲ့တဲ့ကျွန်တော်။စပွဲတွေလည်းကြုံခဲ့ပြီးပြီ။စနစ်အလွဲတွေလည်းစုံခဲ့ပြီးပြီ။တိတ်ပြီးလည်းမထူးပါဘူး။ဆန္ဒကိုယ်တော်ခုခွင့်ပိုင်တဲ့ရင်ပတ်။ဘာတွေများထက်ပြီးဖူးနိုင်ပွင့်နိုင်အောင်မလဲ။ကြပြဆရာလို့ခေါ်ကြပါစို့မခင်လင်းငယ်။ခတ်တော့လေခတ်တယ်စိတ်ကူးနဲ့ပင်လဲဘယ်အရာပိုကျဲလဲမမေးစေချင်ဘူးလေးစုံတော့ပြန်လေးဆန်တော့လေခြံရင်ရှင်ပြင်တော့ရွက်ဝန်းမှာဘယ်ပန်းချောက်မှကျွန်တော်မကောက်ခဲ့ပါဘူးကန်းကော်ပင်ခုံတန်းစီကနေကိုသွားပါမယ်ကိုသွားလိုက်မှာပါကွယ်ကျွန်တော်ရှိနေရအရက်မှာမိုးတွေရွာနေတယ်မခင်လေးငယ်ချက်ပြန်နေတဲ့တင်တွေအချိန်လိုရွက်ကြွေတွေနှင်းပန်းပွင့်ဖက်လေးတွေကိုအမတ်တရားတွေနဲ့ရောပြီးအလွမ်းကိုပန်းလိုတည်ရင်ရောရနိုင်ရလားမခင်လေးငယ်ကိုစိတ်ကိုပြန်ပြန်ဖြိုချတယ်ဖြိုချနေတဲ့နေရာတိုင်းမှာမခင်လေးငယ်ချက်အဲ့ဒီလိုကျွန်တော်စကားကြွေတော့ခင်ဗျားကရှယ်တယ်နော်ကြပြသမားရဲ့အနုအလှတွေကြားမှာအမှန်တရားတွေပါတတ်တဲ့အကြောင်းခမည်းတော်ကျွန်တော်ဆူတောင်းခဲ့ခြင်းမှာသေးတယ်။စကားတရားကြီးကိုကြော်တော့မျက်ရည်ကအလိုလိုဝိတ်လာတယ်။ဒီတသက်ကျွန်တော်တို့ပြန်ထွေးနိုင်ပါမလား။ခမည်းကျွန်တော်ကိုရောမေ့သွားမှာလား။လမ်းတွေကလည်းကိုက်ကောက်လွန်လိုက်တာမခင်လေးငယ်။အခုနောက်ပိုင်းကျွန်တော် secret တွေပို့တောက်ဖြစ်တယ်အနေရောင်ကိုပို့ကြိုက်လာတယ်။ခြေခွေဘားရောက်ကိုပြန်ဖတ်ဖြစ်တယ်။မောင်ထွန်းသူရဲ့အိတ်ဆိုးတဲ့ပုံမှာကျွန်တော်မကြာခဏလိုက်ပါသွားတယ်။ရေချိန်နေရမယ့်အဖြစ်မျိုးမှုလား။ကန်စက်ကမခွာခင်လူကမြုပ်ချင်နေပြီ။နေထွက်တာကိုမြင်တော့မြင်ပါရဲ့။ကျွန်တော်ကဘာမှောင်နေရတယ်မခင်လေးငယ်။ခက်တူတူတချင်းတန်လေးဘသူများနာကျင်နေတာလဲကွယ်။တရီရလိုက်တာဆိုပြီးခြေကုံလက်ပံကျသွားတဲ့ရှင်ဘက်ကိုတော့အာနာမိတယ်။ပေနေတဲ့စိတ်စီမှာမိုင်းတိုင်တွေကရှင်သန်လုံးလိုက်တာ။တမိုင်ပြီးတော့နောက်တမိုင်လမ်းတွေကအရန်ပြေးတာပဲ။စရိယာရင်ကိုဆွဲထွက်စိတ်ကူးနဲ့နောက်ပြန်လှည့်ခဲ့ခြင်းတည်း expect ကားကြီးကသွားနေတော့Facebook ကကြီးကဆက်သွားနေတော့ကျွန်တော်တို့လည်းဆက်ဝေးနေတော့ပဲမဟုတ်လားဟောမိုးတွေတဲလာပြန်ပြီမခင်လေးငယ်ကာထိုးရလိုက်ရဆိုင်ပုတ်ကဒုက္ခရှင်တဲ့ရှင်ကွဲတဲ့စိတ်နဲ့ကောက်ကဘလို့ခိုရမလဲပြီးတော့ဘလို့ငိုရမလဲလေကန်တင်းရောကငှက်ဖြူလေးတစ်ခါကိုလေးရဲ့ယုံကြည်ရာစမ်းကြော်စာဝင်းရဲ့အမေရာကျွန်တော်မှလည်းမျက်ရည်ပါတာပဲမဟုတ်လားလေတွေအရန်တိုက်တာပဲမခင်လေးငယ်ရဲ့ကံကောင်းထောက်မလို့များမြမပြီအလဲပိုင်းပြန်ရောက်သွားမလားဆိုပြီးကျွန်တော်မှအယူသက်သက်လိုရဲလိုက်ရတယ်အမူတမကြီးတစ်ဖက်လိုငိုလိုက်ရတယ်အမည်မခင်လေးငယ်ဘဲကိုသွားမှလဲမခင်လေးငယ်နဲ့ဝေးရတိုင်းရဲ့ပြေမကောင်းရတဲ့အချိန်ကျွန်တော်မှမချိသွားဖြစ်ရေပြလိုက်ရတယ်။အဲ့ဒီတနက်ပြောင်းမခင်လေးငယ်မျက်ဆောင်တော့ကြောက်စရာမကောင်းတလို့ပဲ။တဖြည်းဖြည်းတင်ရိပ်တွေကပူပူဝေးလာတယ်။အစင်ပြေရဲ့လားလို့မေးခွင်မရနိုင်တော့တဲ့အထိမတိုက်ဆိုင်ရင်လဲတရိယာပေးပါမခင်လေးငယ်။
为个比多巴比，细路来也表现些只嘛嘞。老师对你阿妈没看另眼路，虽然细细的也偷比的一看，真的比一般脱大个巴比。这两个报告对上了呢，老师你妈比留的没几万的肉没看另眼。只要的苦人呢，俺那边伢阿公看了呀嘞，我三号点击了。这老妈对咱身上让没拍拍，为了你的苦人得开怕嘞。表娃子没看另眼，阿莎莎阿爷爷给有塞巴收来十个狗肉，这不娃子阿是新女车嘛，天天找伢给比巴喂。他看到了张小梅的那狗肉，可把没鸡没皮巴子呢。谁的那十个哈咋样得怕嘞？地铁不也人嘞？地铁不为也好麻烦呗，没看另眼。宽巷单位对着一千个傻逼，一千门一把。没啥单位没咋样多的看，一千门傻吧。等你呢，正好路南边路过变样的一看，看面表示呀是呀表吧。正好嘞，正好过来都路没靠个人吧。这条路真的变了难个人，真的要变了难们，所以不没看另一些。七多位 ，25 May 2021 7:26 PM。Yeah, I'm not gonna let you know. I don't even care.